ဆမတ်တက်ထွန်း waterfall ရဲ့အတိတ်ပဲရှိသောဘဝအခန်းလေးဆက်ဆံရေးချစ်ချင်းမြတ်တာမိတ်ဆွေကောင်းစေလူဟာအပေါင်းအသင်းနဲ့နေမှစိတ်ကျန်းမာတဲ့တရား social animal လို့ဆိုပါတယ်မှန်ပါတယ်သို့တော်လည်းပဲကိုယ့်ရဲ့အသိဉာဏ်နဲ့စိတ်ဓာတ်ကိုနှိမ့်ကြအောင်ဆွဲချမယ်အပေါင်းအသင်းကိုတော့မပေါင်းပါနဲ့ဒီလိုဆိုရင်တော့ဖြင့်ပေါင်းစရာလူမရှိတော့ပါဘူးဆိုရင်တယောက်တည်းနေပါဘာဖြစ်လို့လဲဆိုတော့အသိဉာဏ်နဲ့စိတ်ဓာတ်နှိမ့်ကြသွားတာလောက်ဘဝနဲ့ချီပြီးထိခိုက်နေတာတော့မရှိပါဘူးကိုယ်ကိုကောင်းချိုးမပြုတဲ့အပေါင်းအသင်းတွေရှိတာထက်စားရင်တယောက်တည်းနေတာပိုကောင်းတယ်လူကောင်းကိုရွေးပေါင်းပါပေါင်းစရာလူမရှိရင်တယောက်တည်းနေပါမိတ်ဆွေကောင်းနဲ့တွေ့ရင်တန်ဖိုးထားပါသူမရှိလဲကိုယ်စိတ်ကိုအစင်မြင့်အောင်စောင့်ရှောက်ပြီးနေတယ်ဆိုမှချစ်တယ်ဆိုတာအစင်မြင့်တာပါကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာချိနဲ့မှုတွေချို့တဲ့မှုတွေကိုတတရာရခြင်းနဲ့စိတ်အခြေခံနဲ့ချစ်ကြတယ်ဆိုရင်အဲ့ဒါချစ်တာလည်းမဟုတ်ဘူးမြစ်တာလည်းမဟုတ်ဘူးတိတ်ခါလည်းမရှိဘူးအကောင်းလည်းမဖြစ်ပါဘူးငွေပြကြနေတဲ့စိတ်တသက်ပါပဲချစ်ရင်ခင်ရင်စီးမထရဘူးလို့ပြောကြတယ်စီးမထတဲ့ဆက်ဆံရေးဟာအတူယူထိုက်တဲ့ဆက်ဆံရေးမဖြစ်နိုင်ပါဘူးစီးမထတဲ့ဆက်ဆံရေးဟာနှဟူးနှစ်ဖက်ကြားမှာကြာလေတိတ်ခါတိုးလေဖြစ်မဲ့ဆက်ဆံရေးမဖြစ်နိုင်ပါဘူးစီးကြောပေါင်ကြောဆက်ဆံရေးဟာရေရှည်ခံမဲ့ဆက်ဆံရေးလည်းမဖြစ်နိုင်ပါဘူးတကယ်ခိုင်မာရင်ကျက်တဲ့သူကချစ်တယ်ဆိုတာသူ့လိုအပ်ချက်တွေဖြည့်ဆည်းပေးဖို့သူ့ချွတ်တဲ့မှုတွေပြေဝါသွားဖို့သူ့ဆန္ဒတွေအာသာပြေသွားဖို့သူ့အထီးကျန်တာတတရာရဖို့ကျန်တာယူရမှုတွေခံရဖို့မျှော်လင့်ချက်ထားပြီးချစ်တာမဟုတ်တော့ဘူးသူကိုသူများကချစ်တာကိုလဲငါကိုချစ်တာအချစ်စစ်ဟုတ်မဟုတ်ဆိုတာကြီးကိုပူပူပင်ပင်ကြောင်ကြောင်ကြကြစိတ်ကြီးနဲ့ပူလောင်မနေတော့ဘူးပူလောင်မနေဘူးမကြောင်ကြဘူးဆိုတာမလုံးချုံတဲ့စိတ်မရှိဘူးလို့ပြောတာပါကိုကိုမချစ်တော့မှကြောက်လွန်းလို့အရန်ချစ်ပါအချစ်စစ်ပေးပါပေးပါလို့လဲမတောင်းခံတော့ဘူးသူများစီကအချစ်စစ်လားမစစ်သလားဆိုတာထက်ကိုကချစ်တဲ့စိတ်ကကို့အတွက်တန်မိုးရှိနေတယ်ကိုကိုကိုတံမိုးထားတဲ့စိတ်ကိုဘဝပေါ်မှာလေးနက်တဲ့စိတ်ချစ်ချင်းမြတ်တာကိုအလှပတစ်ခုလိုမှတ်ယူနိုင်တဲ့စိတ်ရှိနေတဲ့အတွက်လောကကြီးကိုတင်ငယ်စိတ်နဲ့မကြည့်တော့ဘူးလူငယ်တွေကိုမျောလင့်ချက်နဲ့မဆက်ဆံဘူးသူ့မှာအားငယ်စိတ်မရှိဘူးတကယ်ခိုင်မာရင်ကျက်တဲ့သူအတွက်ချစ်ချင်းမြတ်တာဟာအလိုလိုဂုံတိတ်ခါမြင့်နေတယ်သူများကိုလိုက်ရောတာလွန်လွန်းနေရင်ရေရှည်မှာကိုယ့်ရဲ့မိကောင်းဆွေကောင်းစိတ်ဓာတ်ကိုဆုံးရှုံးသွားလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့သူများကိုလိုက်ရောလွန်းရင်လိုက်ရောရင်လိုက်ရောရင်နဲ့ငါဘာသူလဲဆိုတာမသိနိုင်တော့ဘူး။ငါဘာသူလဲဆိုတာမသိရဲ့သူမှာမိကောင်းဆွေကောင်းစိတ်ဓာတ်ဆိုတာလည်းမရှိနိုင်ပါဘူး။လိုက်ရောတာလွန်သွားတဲ့အခါမှာကိုဖို့ဆိုတာလည်းမကြံတော့ဘူး။ကုကုကိုလည်းမပိုင်တော့ဘူး။ကိုကိုကိုမပိုင်တဲ့သူကိုလူတွေကလေးလေးစားစားသဘောထားနဲ့ပေါင်းသင်းဆက်ဆံနေဆိုတာမဖြစ်နိုင်တော့ပါဘူး။ဒါကြောင့်ရေရှည်မှာဆုံးရှုံးရပါလိမ့်မယ်။လူတွေဆိုတာတနာစရာကောင်းအောင်နေရင်တနာရင်တနာမယ်။ဒါပေမဲ့ချစ်လာမှာတော့မဟုတ်ဘူး။တနာလို့ချစ်တယ်ဆိုတာရေရှည်ခံမဲ့အချစ်မဟုတ်ဘူး။ချစ်တယ်ဆိုတာထဲမှာလေးစားမှုအများကြီးပါမှအဲ့ဒီချစ်ကရေရှည်ခံတယ်တနာစရာကောင်းအောင်နေလေလေရေရှည်မှာချစ်စရာမကောင်းလေလေဖြစ်မှာပဲဒါဟာလူတဘာဝပဲမာနဆိုတာထားတဲ့မှာရှိတဲ့နဲ့မာနကိုရှိအောင်မထားတဲ့ရင်အဲ့ဒီလူဟာချစ်စရာမျက်နှိုးစရာလည်းမဖြစ်တော့ပါဘူးဒါပေမဲ့အဲ့ဒီမာနကြောင့်ပဲဆက်ဆံရေးတွေပြတ်သွားတတ်တယ်ရတဲ့ပျော်ရွှင်မှုတွေမရပဲဆုံးရှုံးသွားတတ်တယ်ကိုချစ်တဲ့သူကိုသူဟာကို့ဘဝမှာအရေးပါတဲ့သူပါလို့ကိုရဲ့တည်ကြည်မှုကိုထိခိုက်မခံပဲပြလို့ရပါတယ်အဲ့ဒါပညာပါပဲအဲ့ဒီပညာကိုတက်အောင်လုပ်ပါတော်တော်များများလူတွေမှာဆက်ဆံရေးကနေကျဉ်းမှုမရကြတာအဲ့ဒီတလွဲမာနနဲ့အဲ့ဒီပညာမတက်ကြလို့ပါ
ရှုစင်ယောသားမှုနဲ့မေတ္တာကိုထိတွေ့လိုက်ရရင်လူတွေဟာလှိုက်ခနဲဖြစ်လောက်အောင်ထိတိမ်ညွတ်ပါတယ်။ကိုနဲ့ထိတွေ့ဆက်ဆံလိုက်ရတဲ့သူတွေဟာကိုကပေးလိုက်တဲ့မေတ္တာကြောင့်သူ့ဘဝမှာဆက်ဆံရေးရဲ့လှပမှုစိတ်သက်သာမှုနှွေးထွေးမှုစိတ်လုံခြုံမှုတွေကိုခံစားမိဖို့ဆိုတာကိုရည်ရွယ်ချက်ထားနိုင်ရင်ကိုဘဝဟာလည်းပိုပြီးအဆင်မြင်လာမယ်။တရှိနေဖြစ်ဖြစ်တတ်မဲ့နဲ့ဖြစ်ဖြစ်တရိษံလေးနဲ့ပဲဖြစ်ဖြစ်တစ်ပင်လေးနဲ့ပဲဖြစ်ဖြစ်ကိုကမေတ္တာနဲ့လေးလေးဆဆဆက်ဆံတတ်မယ်ဆိုရင်ကိုကိုကိုလေးစားမှုလဲတိုးလာမယ်နေတိုင်းဟာလဲပျော်စရာကောင်းလာမယ်ဘဝဟာလဲအထိပ်ပဲရှိလာမယ်သာသမီပြုစုပြိုးထောင်တဲ့အလုပ်ဟာကဘာပေါ်မှာအခက်ခဲဆုံးအလုပ်ဖြစ်ပါတယ်သာသမီကိုလူကောင်းသူကောင်းတယောက်ဖြစ်အောင်ပြုစုပြိုးထောင်ပေးလိုက်ရတာဟာလောကကြီးကိုစောင့်ရှောက်ရာရောက်ပါတယ်။အမြင့်မြတ်ဆုံးအလုပ်တစ်ခုလည်းဖြစ်ပါတယ်။သားသမီးကိုတကယ်ချစ်ရင်တတ်တာအောင်မထားပါနဲ့။ခတ္တာကိုခိုင်းပါ။ခတ္တာကိုမှလှုပ်ချင်တယ်ဆိုတဲ့စိတ်ဖြစ်သွားအောင်လေ့ကျင့်ပေးပါ။သားသမီးကိုချစ်လွန်းလို့ဆိုပြီးလိုလားလိုက်ပြီးတတ်တာအောင်ထားတာသားသမီးရဲ့ဘဝကိုနှင်မွန်းအောင်လုပ်တာပါ။မတိတက်တဲ့သားသမီးအစွမ်းစမဲ့တဲ့သားသမီးကိုကြီးကိုသွေးညံပြင်းတဲ့သားသမီးတွေဖြစ်သွားစေတယ်။ညံပြင်းတဲ့ကိုကြီးကိုသွေးဟာမလှပတဲ့ဘဝကံကြမ္မာကိုသာဖန်တီးလိမ့်မယ်။ဒါကြောင့်သားသမီးကိုချစ်ရင်ခတ္တာကိုမှလှုပ်ချင်အောင်အစွမ်းစကိုအကုန်ထုတ်ရတာကြိုက်သွားအောင်လုပ်ပေးပါ။လူတစ်ယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့စိတ်ကိုသိအောင်ကူညီပေးလိုက်ပါ။ကိုယ့်စိတ်ကိုကိုယ်တကယ်သိရင်စိတ်ကအရင်ဆုံးအမြင်ရှင်းလာတယ်စိတ်မှာအင်အားတစ်မျိုးတတ္တိတစ်မျိုးရလာတယ်ပိုပြီးယိုသားတဲ့သူဖြစ်လာတယ်မတရားတဲ့နည်းနဲ့ရအောင်လှုပ်ချင်တော့လိန်ငါလေရာလှည့်စားတာတွေမလှုပ်ချင်တော့ဘူးလိန်လေလှည့်စားမှုတွေလှုပ်တိုင်းလှုပ်တိုင်းကိုဟာအောက်တန်းကျသွားတယ်ဆိုတာသိနိုင်ခံစားနိုင်တယ်ဒါကြောင့်ယိုသားဖြောင်းမတ်တဲ့သူကိုကိုကိုတကယ်လေးစားတဲ့သူဖြစ်လာတယ်မိဘတွေသားသမီးကိုတကယ်ချစ်တယ်ဆိုရင်သားသမီးကိုသူ့စိတ်ကိုသူသိအောင်လှုပ်ပေးတင်ပါတယ်ကိုချစ်တဲ့သူကိုသူ့စိတ်ကိုသူသိအောင်အကူအညီပေးတာဟာသူ့ကိုတကယ်ချစ်လို့ပါအချစ်ဟာအရေးမပါဘူးလို့မဆိုလို့ပါဘူးဒါပေမဲ့ဘဝမှာအချစ်ကိုပထမတန်းစားနေရပေးနေသေးသည်၍ပြဿနာကဆုံးမှာမဟုတ်ပါဘူးတန်မိုးရှိတာတခုနေရောညပါအာတတရောစိတ်ပွင့်တစားလုပ်ပါပညာရှာပါစာကောင်းဖတ်ပါအချစ်ထက်ပိုတဲ့အရာကဘဝကိုနေပြောအောင်လုပ်နိုင်မှအချစ်စိတ်ကတန်မိုးရှိတယ်ကိုဘဝကိုတန်မိုးတက်အောင်မလုပ်နိုင်ပဲနဲ့အချစ်ကိုတညင်းကြီးတညူညူလုပ်နေတာဟာပြဿနာကိုမဆုံးနိုင်အောင်ရှာနေတာပဲလူတွေကိုကိုလိုသလိုဖြစ်လာအောင်မလုပ်နိုင်ပါဘူးကိုဘဝကိုသာကိုလိုသလိုဖြစ်အောင်လုပ်ချင်ရင်ဖြစ်နိုင်ပါတယ်ဒါကလည်းကို့မှာဉာဏ်ပညာနဲ့မြင့်မားတဲ့ဘဝမျှော်မှန်းချက်ရှိရင်ပေါ့ပညာနဲ့မျှော်မှန်းချက်မရှိတဲ့ဘဝဟာအမြဲတမ်းတင်ငယ်စရာတွေကိုပေးလိုက်မယ်ဆိုတာမှတ်ထားပါသားသမီးကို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 တံမိုးထားလေးစားတဲ့သူတယောက်လောကအလယ်မှာတိတ်ခါရှိရဲ့လူတယောက်ဖြစ်ကြီးပြင်းလာအောင်ကျွေးမွေးပြုစုစောင့်ရှောက်ရတယ်ဆိုတာပြိမှတ်ကိုချိန်ရွယ်ထားတဲ့လေးသမားလိုပါပဲမိဘရဲ့လောရက်တိုင်းဟာပြိမှတ်ကိုတွေ့ဖယ်သွားလို့မရပါဘူးနောက်ဆုံးသားသမီးကိုတကယ်ချစ်ရင်ကိုကိုကိုပါပြောင်းပြစ်ဖို့ဝင်မလေးရဘူးလူအရင်ပြောင်းပြစ်ရမယ်သားသမီးရဲ့စိတ်ဓာတ်နဲ့အသိဉာဏ်ဖွံ့ဖြိုးတိုးတက်မှုမှာနောက်ဆက်တားဆီးနေတဲ့အရာမှန်သမျှဖယ်ရှားပေးရမယ်။ဒါမှတကယ်ချစ်တယ်လို့ပြောနိုင်တယ်။သားသမီးကိုချစ်လို့မိဘဟာသူ့ကိုယ်တိုင်ပိုကောင်းတဲ့သူဖြစ်လာရတယ်။မိဘကျေးဇူးဆိုတာအရာကိုခေါ်ပါတယ်။လူတချို့ကဆက်ဆံရေးမှာပိုရင်းနှီးချင်လို့ဆိုတဲ့သဘောနဲ့ရိုးဝတ်ချက်တွေအတင်းဖြစ်နေပြောပြရပြီးရင်းနှီးမှုကိုရှာကြတယ်။တကယ်တော့မျိုးဝတ်ချက်တွေအတင်းဖြစ်နေတဲ့ယဉ်ထိမှုရအောင်လုပ်တယ်ဆိုတာတစ်ဖက်သားရဲ့အသိဉာဏ်စင်တန်းကိုထင်သေးတာရှော့ထွက်တာပါ
သူတို့မှာတကယ်ချစ်စရာကောင်းတဲ့စိတ်တက်မရှိဘူးလို့လဲယုံကြည်နေလို့ပါ။ပေါင်းသင်းဆက်ဆံရေးမှာလူနဲ့ပတ်သက်တဲ့လျိုးဝှက်ချက်တစ်ခုရှိပါတယ်။အဲ့ဒါကတော့တည်ကြည်ခြင်းနဲ့အေးအေးသက်သာဒီနှစ်ခုကိုပေါင်းဆက်ပါ။ပြီးရင်ရှင်လန်းတက်ကြွတဲ့ကိုကြီးကိုသွေးထဲမှာထည့်ပြီးကျင့်သုံးပါ။ကြံ့ကြံ့ခံတဲ့စိတ်ဓာတ်ရဲ့စိတ်ထားကောင်းမွန်ခြင်းရဲ့တကြွတဲ့ကိုကြီးကိုသွေးရဲ့ရောထားတဲ့သူတယောက်ကိုအတူမှမလွန်ဆန်နိုင်ပါဘူး။ကိုကိုကိုနဲ့ဆက်ဆံရေးကိုအရင်ကောင်းအောင်လုပ်ပါ။ကိုကိုကိုနဲ့ဆက်ဆံရေးကိုကောင်းအောင်လုပ်တတ်ရင်လူတွေနဲ့ဆက်ဆံရေးကိုလည်းကောင်းအောင်လုပ်တတ်လိမ့်မယ်။လူချင်းချင်းဆက်ဆံရေးကိုကောင်းမွန်အောင်မလုပ်တတ်ရင်ကိုဟာဘလောက်ကြီးကျယ်တဲ့သူဖြစ်နေပါစေ။အစွမ်းစားမဲ့တဲ့ခံစားမှုကိုခံစားရလိမ့်မယ်။ကိုကိုကိုချစ်ခင်လေးစားတဲ့စိတ်လဲရှိတဲ့တလောက်မရှိပဲနေလိမ့်မယ်။ကိုကိုကိုနဲ့ဆက်ဆံရေးကောင်းအောင်လုပ်တဲ့နေရာမှာကို့စိတ်ကိုတတိနဲ့တည်တဲ့အကျင့်ဟာအထီရောက်ဆုံးနဲ့အနှက်ရှားဆုံးပါပဲ။တတိနဲ့ကို့စိတ်ကိုတည်တဲ့သူဟာရိုသားတယ်ဖြောင့်မတ်တယ်ကိုကိုကိုလည်းချစ်တတ်တယ်လူတွေကိုလည်းချစ်တတ်လာတယ်တဘာဝဝင်းကျင်လောကကြီးကိုလည်းချစ်တတ်လာတယ်။ဒီလိုလူဟာတတ်ရှိနေရောတတ်မဲ့နေရောစက္ကန့်ကြီးကောင်းတယ်။တဦးနဲ့တဦးချစ်ခင်မြတ်နိုးကြတယ်ဆိုတာအပြန်လန်နှစ်သက်စရာစိတ်ဓာတ်တွေရှိကြလို့ပါ။ဒီလိုစိတ်ဓာတ်နဲ့ချစ်ကြတဲ့ဆက်ဆံရေးဟာလှပါတယ်။ဒီလိုလူနှစ်ယောက်ရဲ့ချစ်ချင်းမြတ်တာဟာလည်းယုံကြည်စိတ်ချခြင်းနဲ့စာနာနားလည်ခြင်းတွေစီးနှောင်ရာခံစားမှုနဲ့ယုံကြည်မှုတို့မျှဝေရာဖြစ်တယ်။သူကဘာတွေလုပ်ပေးလို့သူ့မှာဘလို့ကုန်းအစင်တန်းနေရှိလို့ဆိုတဲ့အကြောင်းပြချက်တွေမပါပဲ။သူဟာချစ်စရာလေးစားစရာဖြစ်နေလို့ချစ်တယ်ဆိုတာဖြစ်မှအချစ်ကလည်းအစင်တန်းမြင်တယ်။လူကလည်းအစင်တန်းမြင်တယ်။ချစ်တယ်ဆိုတာအထဲမှာလေးစားတာပါမှချစ်တာကလည်းအထိပယ်ရှိတယ်။ဆက်ဆံရေးကလည်းတန်ဖိုးရှိတယ်။လောကမှာလူတွေအလိုချင်ဆုံးအရာနှစ်ခုရှိပါတယ်။အဲ့ဒါကတော့နားလည်မှုနဲ့တန်ဖိုးထားမှုပါ။မိကောင်းဆွေကောင်းဆက်ဆံရေးဟာဒီနှစ်ခုလုံးကိုပေးတဲ့အပြင်အမှန်ကိုထောက်ပြပြောဆိုခြင်းပါထပ်ဆောင်းပေးပါတယ်။လူအစ်စ်တွေနဲ့ဆက်ဆံရေးအစ်စ်ကိုစတဲ့အခါလိုက်နာရမယ့်လောကဝတ်နဲ့ရှိသင့်ရှိအပ်တဲ့ယဉ်ကျေးဖော်ရွှေမှုဆိုတာရှိပါတယ်။ဒါပေမဲ့လိုရာထက်မပူပါစေနဲ့လိုရာထက်ပိုတဲ့လောကဝတ်နဲ့ရှိရမှာထက်ပိုတဲ့ဖော်ရွေမှုဟာဆက်ဆံရေးမှာကိုဟာအနှင်ခံရတဲ့နေရာကနေပါမယ်လို့ဖော်ပြရာရောက်တယ်။ဒါကြောင့်ကနဦးအစာဆက်ဆံရေးကိုတိတ်ခါရှိရှိလှုပ်တက်အောင်ကြိုးစားပါ။ကိုကဘယ်လိုဆက်ဆံသလဲဆိုတာကကိုဘယ်လိုလူစားမျိုးလဲဆိုတာဖော်ပြနေလိမ့်မယ်။ရင်နှီးကျွမ်းဝင်တဲ့ဆက်ဆံရေးမှာရင်နှီးတယ်ဆိုတာနဲ့ပဲစိတ်ထင်တိုင်းပြောလို့ရတယ်။ကိုဘာပြောပြောမနာတော့ဘူးလို့မထင်ပါနဲ့။ဘလောက်ကျွမ်းဝင်တဲ့ဆက်ဆံရေးဖြစ်ပါစေစီကတ်နဲ့ပြောဆိုဖို့လိုပါတယ်။ပွင့်ပွင့်လင်းလင်းယူယူတတပြောဆိုဆက်ဆံမှာတစ်ချိန်တည်းမှာနူးညံ့မှုနဲ့အလိုက်သိမှုလည်းရှိပါစေ။ဘဝမှာစိတ်ချမ်းချမ်းသာသာနေခြင်းနဲ့အကောင်းဆုံးတွေကိုလည်းရကြတယ်ဆိုရင်မိတ်ဆွေကောင်းစိတ်ဓာတ်ကိုမှရှိအောင်အရင်မွေးပါအကောင်းဆုံးတွေတစ်ခုပြီးတစ်ခုရလာပါလိမ့်မယ်ထိမ်းမြလက်ထက်တယ်ဆိုတာတယောက်နဲ့တယောက်ချစ်ခင်ဆုံမတ်ကြလို့ဂတိကဝတ်တွေနဲ့လိုက်နာရမယ်စီးမြင်တွေစာချုပ်တွေချုပ်ပြီးပေါင်းဖက်ရတယ်မိတ်ဆွေကောင်းဆက်ဆံရေးမှာတော့ဂတိကဝတ်တွေလည်းမလိုပါဘူးစီးမြင်စည်းကမ်းတွေလည်းမရှိပါဘူးစာချုပ်စာတမ်းတွေလည်းမချုပ်ရပါဘူးမိတ်ဆွေကောင်းဆက်ဆံရေးဟာအပြန့်အလှန်လေးစားမှုကိုအရင်တည်ပြီးဘဝကိုမျှဝေကြတယ်နှစ်ဦးနှစ်ဖက်လုံးရဲ့စိတ်နေမြင်မှမှုကြောင့်သစ္စာတရားဟာအလိုလိုရောက်လာရတယ်အဲ့ဒါကြောင့်ပဲစိတ်လုံခြုံမှုကိုမတောင့်တပဲရတယ်ထိမ်းရခြင်းကိုမိတ်ဆွေကောင်းစိတ်ဓာတ်နဲ့လုပ်ရင်ထိမ်းရခြင်းကလည်းဂုံတိတ်ခါဖြစ်ထွန်းရတယ်မိတ်ဆွေကောင်းစိတ်ဓာတ်ကလည်းစက်တရေတိုးရတယ်မ
မိကောင်းဆွေကောင်းစိတ်ဓာတ်နဲ့ထိတွေ့လိုက်ရလို့ဘဝရဲ့ခါတိမှုတွေဟာလဲခြုံမိန်သွားရပါတယ်လုပ်ငန်းခွင်မှာခင်မင်ရင်းနှီးမှုတွေတိုးကြတာတဘာဝပါဒါပေမဲ့ဒီလုပ်ငန်းခွင်မှာအတူမရှိတော့ဘဲလဲဆက်လက်ခင်မင်နေကြသေးတယ်ဆိုရင်အဲ့ဒီမိဆွေနဲ့တသက်တာမိဆွေကောင်းလို့ပေါင်းပါမိကောင်းဆိုတာအလုတ်ကောင်းလို့လည်းမဟုတ်ပါဘူးစကားကောင်းလို့လည်းမဟုတ်ရပါဘူးစိတ်ထားကောင်းလို့ဖြစ်ရမယ်မိဆွေကောင်းမရှိရင်ငါမှမိဆွေကောင်းမရှိဘူးလို့မငြင်းညူလိုက်ပါနဲ့စိတ်ကိုဖြူစင်အောင်ထားပါအလုတ်ကိုစိတ်ထားမမုံမြင့်မြတ်နဲ့လုပ်ပါမဟုတ်မမှန်တဲ့စကားကိုမပြောပါနဲ့ကိုကိုတိုင်းကသူတစ်ပါးအတွက်မိဆွေကောင်းအရင်ဖြစ်မယ်ဆိုရင်မိဆွေကောင်းနေရလာပါလိမ့်မယ်ကိုမရှိသမျှဉာဏ်ပညာမှန်သမျှဟာကိုစိတ်ကိုကြည်လင်ရှင်လန်းမှုပေးပါတယ်ဒါပေမဲ့အကြီးကျယ်ဆုံးပျော်ရွှင်တက်ကြွမှုနဲ့အကြီးကျယ်ဆုံးချမ်းမြေ့သားရမှုကိုတော့မိကောင်းဆွေကောင်းရှိခြင်းကပေးပါတယ်အချိန်ဟာဘဝပါအချိန်ပေးတယ်ဆိုတာဘဝကိုပေးတာပါအကယ်၍မိဆွေကသူ့အချိန်ကိုပေးလိုက်တယ်ဆိုရင်အဲ့ဒါသူ့ဘဝကိုဖယ်ပေးလိုက်တာပါဒါကြောင့်မိတ်ဆွေကောင်းရဲ့အချိန်ကိုအကျိုးမဲ့မဖြုံးတိပါနဲ့သူပေးတဲ့အချိန်ကိုတန်ဖိုးထားပါသူပေးလိုက်တဲ့အချိန်ဟာသူ့ဘဝပါသူ့ဘဝနဲ့ထိုက်တန်တဲ့သူဖြစ်ပါစေကိုကသာထိုက်တန်တဲ့သူဖြစ်မယ်ဆိုရင်ရရရရရမှာပါတယောက်နဲ့တယောက်ခင်မင်သွားကြတဲ့အခါခင်မင်မှုရဲ့အဆကိုပြန်စဉ်းစားကြည့်ပါသူ့ကိုပထမဆုံးမြင်ခဲ့တုန်းကသူစီမကိုဘာကိုမြင်ခဲ့တယ်လဲကိုစိတ်ထဲမှာသူနဲ့ပတ်သက်ပြီးဘာကိုနှစ်သက်သွားတယ်လဲပြန်စဉ်းစားပါဒီအတိုင်းပဲကိုကိုပထမဆုံးအချိန်မြင်လိုက်ရရင်မြင်ရတဲ့သူရဲ့ရင်ထဲမှာကိုနဲ့ပတ်သက်ပြီးဘာကိုမြင်စေချင်တယ်လဲတွေးပါအတိဉဏ်မြင့်တဲ့သူစိတ်ထားမြင့်တဲ့သူကတော့မျက်စိနဲ့မြင်လို့မရတဲ့စိတ်တက်တဲ့အသိဉာဏ်အလှကိုပိုပြီးဦးစားပေးတတ်ပါတယ်စိမံတဲ့မိတ်ဆွေတွေနဲ့ဆက်ဆံရေးကိုမပြတ်ယွင်းအောင်ထိမ့်သိမ့်ကာကွယ်ထားတဲ့။ဘာဖြစ်လို့လဲဆိုတော့နှစ်ရှည်လာများဆက်ဆံထားတဲ့စိမံတဲ့ခင်မင်မှုဟာရှေးဟောင်းအမွေနှစ်လိုပဲပျက်စီးသွားရင်အစားထိုးစရာမရှိပါဘူးအစင်မပြေတဲ့ဆက်ဆံရေးတွေဟာညှိနှိုင်းလို့မရတဲ့နောက်ဆုံးမှာတော့အပိတက်လိုက်ရတာပါပဲအကြောင်းမျိုးမျိုးနဲ့ရက်စဲလိုက်ရတဲ့ဆက်ဆံရေးတစ်ခုမှမရှိပဲတည်သွားတဲ့လူရဲ့လို့ရှိမယ်မထင်ပါဘူးလူဘဝတသက်တာဟာဇလန်းစုံလင်လာပါတယ်နောက်ဆုံးအဆုံးသက်ရတော့မယ်ဆိုတဲ့အခါမှာသူ့ကိုလည်းလေးလေးစားစားသဘောထားပါကိုကိုကိုလည်းလေးစားမှုမပြတ်ပါစေနဲ့လောက်ပဲမနှစ်မြို့ဇာရီရှိနေပါစေအမုန်းတရားတွေနင်းနိုင်သမျှနင်းအောင်လုပ်မယ်ဆိုရင်ကိုကိုကိုတံပိုးထားမှုကတော့အများကြီးကြံခဲ့မှာပါအဟောင်းနေဆုံးသက်သွားတာဟာပူကျင်နဲ့ဆရာကောင်းတဲ့ဘဝအစ်ကိုဖန်နီးခွင့်ရမယ်အခွင့်လန်းလို့မြင်လို့ရပါတယ်အချိန်တွေကုန်လွန်သွားတဲ့အခါချစ်ချင်းမုန်းညင်းတွေဟာဘာမှမဟုတ်ပါလားလို့လဲနားလည်လာမှာပါဆက်ဆံရေးမှာကိုရေရှည်မလုံနိုင်တာကိုအစကတည်းကမလုပ်ပါနဲ့တကယ်စစ်မှန်တဲ့တငယ်ချင်းဆိုတာစကားတွေအမြင်မပြတ်ပြောနေမှာမဟုတ်ပါဘူးဘာစကားမှမပြောဘဲလဲအတူတူရှိနေတာကိုကနေလို့ကောင်းတာမျိုးပါတိတ်ဆိတ်နေလဲစိတ်မှာတတောင်တတာရှိနေတာဟာစစ်မှန်ခြင်းရဲ့လက္ခဏာပါစကားတွေပြောဆိုကြတဲ့အခါဘယ်ချိန်မှာကိုနှုတ်ကိုဖွင့်ဟတတ်ရမလဲဘယ်ချိန်မှာကိုနှုတ်ကိုပိတ်ထားတတ်ရမလဲဆိုတာသိပါတစ်ဖက်သားပြောတာကိုနားလည်အောင်နားထောင်ပါသူစိတ်ချယုံကြည်တဲ့သူဟာကိုဖြစ်နေတာသူကပေးတဲ့လက်ဆောင်ပါသူ့ကိုတန်ဖိုးထားတာသူစကားကိုနားလည်သဘောပေါက်တာသူ့အတွက်အဖြေကိုသူကိုယ်တိုင်ရှာတွေ့သွားဖို့ကူညီပေးရတာကိုကပေးနိုင်တဲ့လက်ဆောင်ပါရှင်ရှင်လန်းလန်းနေတတ်တဲ့အချင်းကိုလှုပ်ပါ။ရန်ဖန်ရန်ခါအာရပါရရည်မောပါ။ဟာတအမြင်ဟာဆက်ဆက်ရေးမှမလိုလားအပ်တဲ့အဖူးထစ်တွေကိုခြေဖြတ်ပေးနိုင်တယ်။
ထေမမြင်မာတွေကိုလည်းလွင့်ပြဲသွားစေတယ်။အလော30ကောက်ချက်ဆွဲမိတတ်တာတွေကိုရက်တန့်သွားစေပါတယ်။ဘဝမှာလေးနဲ့ဖြစ်စရာတွေကလည်းတပုံတပင်ကြီးပါ။ဖြည့်ရှင်းရမယ့်လက်တွေ့ပြဿနာတွေကလည်းမနှဲမနှော်ပါ။ဒါကြောင့်အခွင့်အရေးရာတိုင်းညီမောပါ။ရီမောရင်အလေးနဲ့ဆုံးဘဝကိုနေသွားတဲ့သူဟာအောင်မြင်ဆုံးသူပါတကယ်တော့ရီမောရင်လေးနဲ့တဲ့ဆက်ဆံရေးကိုဖန်တီးသွားတယ်ဆိုတာကိုကိုကိုစိတ်တက်ခွန်အားကြီးမှန်တကယ်သိတဲ့သူမို့လို့ပါမိတ်ဆွေတငယ်ချင်းနဲ့ပတ်သက်ပြီးတနှုံနှုံခံစားနေရတဲ့အခါအလင်းစလိုမဆုံးဖြတ်လိုက်ပါနဲ့ပထမဆုံးငါခံစားနေရတာဆိုးပါတယ်လို့ကိုကိုကိုဝန်ခံပါအာမမခံစားရတယ်လို့ဟန်ဆောင်ဖုံးဖိမထားပါနဲ့ပြီးရင်ငါမှားယွင်းခံစားနေရတာလည်းဖြစ်နိုင်တယ်ငါနားလေပုံငါအထင်မြင်နွဲနေတာလည်းဖြစ်နိုင်တယ်လို့တွေးထားပါပြီးရင်တစ်ဖက်သားရဲ့ရှုထောင့်အမြင်ကနေပြဿနာကိုမြင်ကြည့်တတ်သည့်အထိစိတ်ရှိရှိထားပါဒီစစ်နေပြည့်စုံသွားပြီဆိုရင်တော့ကိုမှန်နဲ့ထင်တယ်လို့ဆုံးဖြတ်လိုက်ပါဉာဏ်ပညာနည်းတဲ့သူရဲ့ပေါ်လွင်တဲ့လက္ခဏာကအငင်းစလိုဆုံးဖြတ်ချက်ချတတ်တာဖြစ်တယ်ဆိုတာမမေ့ပါနဲ့လူတွေကကိုဘလိုလူနဲ့ပေါင်းသင်းလုပ်တယ်လဲဆိုတာကြည့်ပြီးကိုကိုတန်ဖိုးသတ်မှတ်ကြလိမ့်မယ်ဒါကြောင့်ကြုံရလူကိုမပေါင်းပါနဲ့ယူသားတဲ့သူဖြောင့်မတ်တဲ့သူကိုရှာပေါင်းပါမိတ်ဆွေကောင်းရပြီဆိုရင်လည်းမိတ်ဆွေကောင်းရှိတာကိုဂုဏ်ယူပါနေစဉ်ဘဝရဲ့ရှုပ်ထွေးမှုတွေကြားထဲမှာတို့ဟာဘဝရဲ့အကောင်းဆုံးနေကိုမိရော့သွားတတ်ကြတယ်။ဒီထဲမှာရင်းနှီးတဲ့ဆက်ဆံရေးတွေလည်းပါတယ်။ဆက်ဆံရေးဆိုတာပန်းပင်လေးတစ်ပင်လိုပဲ။သူ့ကိုရေလောင်းနေမှပေါင်းတင်နေမှတန်ဆွမ်းတာပါ။မိတ်ဆွေတွေတငယ်ချင်းတွေနဲ့ဆက်ဆံရေးကိုဘယ်တော့မှအပိုင်ရထားလိုက်ပြီလို့သဘောမထားပါနဲ့။အပိုင်ရထားလိုက်ပြီလို့သဘောထားတဲ့အရာမှန်သမျှကိုယ်ဘွားလေးကတိတ်တဆိတ်ထွက်ခွာသွားတတ်တယ်။တတိနဲ့နေတက်လာရင်အကဲခတ်တာကောင်းလာတယ်။ဆက်ဆက်ရေးတွေမှာယိုးသားသလားမယိုးသားဘူးလားဆိုတာကိုရှင်းရှင်းလင်းလင်းမြင်ရတယ်။ကိုမယိုးသားရင်လည်းငါမယိုးသားဘူးလို့မြင်တယ်။သူမယိုးသားရင်လည်းသူမယိုးသားဘူးဆိုတာရှင်းနေအောင်မြင်တယ်။မယိုးသားတဲ့ဆက်ဆက်ရေးကိုမလိုချင်ဘူး။ယိုးသားတဲ့ဆက်ဆက်ရေးကိုနှင်းချင်နေပါစေတမိုးထားပြီးဆက်ဆက်နေ။ဒါကြောင့်ဘဝကဖြောက်တန်းတယ်။စာနာစိတ်၊ကျင်နာကိယူနာ၊ထောက်တားညာတာတဲ့စိတ်၊ယူတာဖြောင့်မတ်တဲ့စိတ်၊ကိုကျိုးမရှာတဲ့စိတ်၊အများကျိုးဆောင်ရွက်ခြင်းတဲ့စိတ်ကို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 တန်မိုးထားမှုအများကြီးရှိတဲ့သူစီမှာပို့တွေ့ရတယ်။ဒါဘာကြောင့်လဲလို့မေးရင်လူဟာမိမိကိုကိုဆက်ဆံတဲ့အတိုင်းပြင်လောကနဲ့ဆက်ဆံတတ်လို့ပါပဲ။ကိုကိုကိုကျင်ကျင်နာနာဆက်ဆံတတ်တဲ့သူဟာသူတပားကိုလည်းကျင်ကျင်နာနာဆက်ဆံတတ်တယ်။ကိုကိုကိုရိုးရိုးသားသားဆက်ဆံတတ်တဲ့သူဟာသူတပားကိုလည်းရိုးရိုးသားသားဆက်ဆံတတ်တယ်။ကိုကိုကိုမနှိမ့်ညို့တဲ့သူဟာသူတပားကိုနစ်နာအောင်လှုပ်တတ်တယ်။လူဟာသူ့ကိုယ်သူပေးတဲ့အတိုင်းပဲလောကကြီးကိုပြန်ပေးတယ်။စိတ်တည်ငြိမ်တဲ့သူစိတ်တက်ခိုင်မာတဲ့သူတိတိကျကျနေတက်ပြောတတ်တဲ့သူနိုင်နိုင်ချင်းချင်းရှိတဲ့သူဝမ်းနေဝမ်းသာမများတဲ့သူကိုလူတွေကပို့အလေးထားပြီးဆက်ဆံတတ်တယ်စိတ်တည်ငြိမ်တဲ့သူဝမ်းနေဝမ်းသာမများတဲ့သူကိုအနာယူပြီးဆက်ဆံလို့မရပါဘူးလူတွေဟာအနာယူလို့မရမှန်းသိရင်အနိုင်မယူကြပါဘူးလေးလေးစားစားဆက်ဆံတတ်ကြတယ်လိုက်လိုက်ရောရောပို့လှုပ်ပေးချင်တတ်ကြတယ်အဲ့ဒီမှာရင်ဘဝမှာကြုံတွေ့ရမယ့်ပြဿနာ90ရာခိုင်နှုန်းကျော်ကရှင်းပြီးသားဖြစ်သွားပါပြီ။ခေပြောင်းသွားလို့ဖြစ်စေအခြေအနေတွေပြောင်းသွားလို့ဖြစ်စေကိုနဲ့လက်တွဲနေတဲ့သူကစိတ်ပြောင်းသွားလို့ဖြစ်စေဘဝမှာအဆင်မပြေမှုတွေကမောက်ကမားဆိုတာတွေဖြစ်လာတတ်တယ်။ဒီလိုပြောင်းလဲတွေနဲ့အဆင်မပြေမှုတွေဖြစ်လာတာကိုစိတ်ညစ်စရာစိတ်ဒက်ကြစရာလို့မတွေးပါနဲ့။ကိုကောင်းတဲ့လူအစ်စ်တွေနဲ့ဆုံတွေ့ခွင့်လက်တွဲခွင့်ရတော့မယ်လို့သဘောထားပါလူတွေနဲ့ဆက်ဆံရတာစိတ်ပင်ပန်းနေဆိုပြီးလူတွေကိုရှောင်တာမျိုးမလုပ်သင့်ပါဘူးစိတ်ပင်ပန်းတာမခံကျင်လို့လူတွေကိုရှောင်ရင်းရှောင်ရင်း
ကိုဘွားဟာကျင်းမြောင်းသွားတတ်တယ်။လူတွေနဲ့ရောလွန်တာလည်းမကောင်းပါဘူး။မလိုအပ်ဖက်လူတွေနဲ့ရောလွန်ရင်အကျိုးမဲ့တောင်ဖြစ်စေတယ်။ငါလူတွေသဘောကျအောင်နေမယ်လို့လည်းစိတ်မကူးပါနဲ့။အရင်ဆုံးကျေးဇူးတည်တတ်တဲ့သူဖြစ်ဖို့အရင်လုပ်ပါ။ယူကျိုးနေဖို့ပြောတာမဟုတ်ပါဘူး။တံပိုးကိုနားလေတက်တဲ့သူဖြစ်ဖို့ပဲပြောတာပါသူတစ်ပါးရဲ့ကျေးဇူးကိုတိတက်တဲ့သူတွေကိုလူတွေကတံပိုးထားဆက်ဆံပါတယ်ငယ်ရတဲ့သူတွေမှာချစ်သူကစွန့်ခွာသွားလို့အသေးကွဲတဲ့ဝေဒနာခံစားရရင်ဖြစ်စေစိတ်ပျက်စရာဝမ်းနည်းစရာအခြေအနေနဲ့ရင်ဆိုင်ရရင်ဖြစ်စေလောကဓာတ်တရားတွေနဲ့တွေ့တဲ့အခါမှာတတ်နိုင်သည့်အတွေ့အကြောင်းနေပါကိုပါရီတွေးနေတယ်လဲဆိုတာတက်တက်မြင်အောင်ကြည့်ပါအချိန်ကိုစောင့်ပါအချိန်ကကုစားပေးနိုင်ပါတယ်စိတ်ဝင်စားတဲ့အလုပ်ကိုရှာပြီးလုပ်နေပါကိုယ်အလုပ်ကကိုယ်စိတ်ပါတဲ့အလုပ်ဖြစ်နေတယ်ဆိုရင်လဲနှလုံးသားအပြည့်ပေးပြီးအာတုံခွန်ဆိုင်လုပ်ပါအလုပ်ကစိတ်ရဲ့အဆွဲမှားတွေမှန်သမျှကိုခြေချွတ်ပေးနိုင်ပါတယ်စိတ်ကိုအာအာမထားပါနဲ့ကိုယ့်ဘဝကိုပေါင့်မြောက်အောင်မြင်အောင်လုပ်ပါထူးချွန်အောင်မြင်လာတဲ့အခါခံရတာတွေကိုကြည်နှက်တက်လာလိမ့်မယ်ကုကုကိုကြည်နှက်တက်လာခဲ့ရင်ဖြစ်ခဲ့ပြီးသမျှဟာသားလို့မြင်တက်လာလိမ့်မယ်စကားတက်တက်ရဲ့အားနဲ့ချက်အပြည့်နဲ့ပဲရိုးရိုးတသားချစ်တယ်လို့ပဲပြောပါအချစ်အစင်တန်းမြင်တဲ့လောက်သာအဲ့ဒီလူဟာအစင်တန်းမြင်နေကိုကချစ်နိုင်တဲ့လောက်သာအချစ်ခံရတယ်လို့ခံစားရတယ်အစင်မြင့်တဲ့အချစ်ကိုစိတ်နေမြင့်တဲ့သူအချင်းချင်းသာဆွမ်းနိုင်တယ်။ညင်ညူတဲ့အကျင့်ကိုမလုပ်ပါနဲ့။ညင်ညူတဲ့အခါစိတ်ကပြဿနာကိုကင်တွယ်ပုံလွဲသွားတယ်။ပြဿနာရဲ့အကြောင်းရင်းကိုမသိနိုင်မရှာနိုင်တော့ဘူး။ညင်ညူတဲ့အထဲမှာစိတ်အင်အားတွေကုန်ခန်းသွားတဲ့အတွက်ကောင်းတဲ့နေရာမှာတုံမှုစိတ်အင်အားမကျန်တော့ဘူး။ညင်ညူတတ်တဲ့သူတွေကိုလူတွေကအထင်သေးတယ်မလေးစားဘူးဘလောက်ရင်းနှီးရဲ့မိတ်ဆွေတငယ်ချင်းမဲ့ဖြစ်ဖြစ်ညီညူတတ်တဲ့သူကိုကြာရင်စိတ်ကုန်တတ်လာတယ်ဒါကြောင့်ညီညူတတ်တဲ့အကျင့်ကိုဘယ်တော့မှမလုပ်ပါနဲ့ကြာရင်ညီငွေသွားတတ်တာလူတဘာဝပါပဲခစ်ကိုကညီငွေလွဲတဲ့ခစ်ခစ်ကိုကအစ်စ်ဆန်းနောက်ကောက်ကောက်ပါမိတဲ့ခစ်ခစ်ကိုကခုံဆွားခုံဆွားလှုပ်တတ်တဲ့စိတ်ကိုအပိအမြောက်လုပ်နေတဲ့ခစ်ပါဘာပဲဖြစ်ဖြစ်နောက်ဆုံးတော့လဲကြုံလာသမျှခန္ဓာရည်ရှိရမှာပဲမဟုတ်ဘူးလားအစင်မပြေလို့ခွဲခွာကြရတဲ့အခါအပြစ်တင်နေတာမကောင်းပါဘူးဘသူကိုမှအပြစ်မတင်ပါနဲ့ကိုကူကိုလည်းအပြစ်မတင်ပါနဲ့ဒေါသထွက်တယ်နှမျောတယ်တန်းတာတယ်ဆိုတာကလည်းလူစိတ်တဘာဝမှုငါလည်းတဘာဝကြက်ကြခံစားရတာပဲလို့သဘောထားပြီးစိတ်ကိုအသာတကြီးထားနိုင်ရင်ကောင်းပါတယ်ကိုဘွားကိုကဲ့တင်ပါကိုစိတ်ကိုချမ်းသာအောင်ထားပါကိုကိုကိုကျမ်းမာအောင်နေပါလာလာပပနေပါအဝတ်အစားကိုဂရုတစိုက်ရွေးချယ်ဝတ်ဆင်ပါတံမိုးရှိရဲ့အလုပ်ကိုနေရောညပါလုပ်ပါကိုဘွားဆိုတာကိုလက်ထဲမှာရှိတဲ့အလှပတစ်ခုဆိုတာမမေ့ပါနဲ့ကိုဘလိုလူကိုချစ်တယ်လဲကိုချစ်တဲ့လူကကိုဘွားကိုပြောင်းလဲသွားစေမယ်သူတမင်တကာလှုပ်လိုက်တာမဟုတ်ပါဘူးဒါပေမဲ့ကိုကသူ့ကိုချစ်တာနဲ့ကိုဘလိုလူလဲဆိုတာပြောင်းသွားတယ်။သူ့ကိုချစ်တာကြောင့်ကိုအတွေးတွေအစင်တန်းမြင့်လာတယ်။သူ့ကိုချစ်တာကြောင့်ကိုစိတ်ဓာတ်ပိုရင်ကျက်လာတယ်။သူ့ကိုချစ်တာကြောင့်ကိုစိတ်ထားတွေပိုကောင်းလာတယ်။သူ့ကိုချစ်တာကြောင့်ကိုဘဝကအလှပတစ်ခုဖြစ်လာတယ်။သူ့ကိုချစ်တာကြောင့်ကိုဘဝကိုအထိပ္ပယ်ပြေဝအောင်ဘလိုနေရမလဲဆိုတာသိလိုက်ရတယ်။သူကိုချစ်တဲ့စိတ်ကြောင့်ကိုဟာပိုကောင်းတဲ့သူဖြစ်လာတယ်။အလုတ်လုတ်တာကောင်းတယ်။လူတွေရဲ့တိမ်ဖြင်းမှုကိုဥပိ္ပခာပြုရတာကောင်းတယ်။အားနေတာမကောင်းဘူး။အတင်းဖြင်းစိတ်ဝင်စားနေတာမကောင်းဘူး။တရားနဲ့အလုတ်တွဲရင်တရားကလည်းပိုကောင်းတယ်။အလုတ်ကလည်းပိုကောင်းတယ်။ဘဝကလည်းပိုကောင်းတယ်။